ညရောက်တဲ့အခါတိုင်းသဝင်းကျင်တစ်ခွင်လုံးဒိတ်ဆိတ်ငြိမ်ကျသွားတဲ့အခါအလွမ်းတွေကလေးမတိုးတဲ့နံရံဖြစ်သွားပြီးစိတ်ခံစားချက်နဲ့အချစ်ကအဲ့ဒီထဲပြိမိနေတော့တယ်လူတချို့ကိုတရိယာလိုက်ယုံလွမ်းလိုက်ယုံနဲ့ရှင်ဘက်ကလာတာသွားပြီးမျက်ဝန်းကကြေအောင်တောက်သွားတယ်ဟာနေတဲ့နှလုံးသားကပြည့်တင်းသွားတယ်သူ့ကိုတတိယလိုက်မိုံနဲ့လေးနဲ့နေတဲ့မျက်နာကပြုံးရိပ်တန်းသွားတယ်။သူ့ကိုတန်တားလိုက်မိုံနဲ့အေးဆက်နေတဲ့နှလုံးသားကຫນွေးကနေဖြစ်သွားတယ်။ရင်ထဲအချင်းချင်းထည့်ထားသူတွေကအမြဲမတွေ့မမြင်လဲအချိန်တိုင်းလိုလိုတတိယနေတတ်တယ်။ဒီကနေ့ခေတ်ကလမ်းပန်းဆက်သွယ်ရေးကောင်းမွန်ဆက်သွယ်ရေးအဆင်ပြေတဲ့ခေတ်ပေါ့။သူတန်ကြားခြင်းရင်ဖုန်းတစ်ချက်ဆက်ယုံမှာပဲသူမျက်နာမြင်ခြင်းရင်သွားတွေးလိုက်ယုံဒါမှမဟုတ် VC ခေါ်လိုက်ယုံလေးပါပဲအချစ်ကိုအကွာအဝေးနဲ့ငါတို့တိုင်းတာစရာမလိုတော့သလိုတီတီတတာစကားချွတ်ချွတ်တွေလည်းမလိုတော့တဲ့အရွယ်တွေဖြစ်ခဲ့ကြပြီဖြားနာတဲ့အခါရင်းနှီးမများတော့တော့ဆိုရတဲ့ငါလာခဲ့မယ်ကွာဆိုတဲ့စကားကိုငါတို့ပို့ချားခြင်းခဲ့တယ်စိတ်ထကြအားငယ်တဲ့အခါဒါရီပြီးသွားမှာပါဆိုတဲ့စကားထက်နင့်ဘေးမှာငါအမဲရှိနေတယ်နော်ဆိုတဲ့စကားကိုငါတို့ပို့ချခြင်းခဲ့တယ်အဆင်မပြေတာနဲ့ကြုံတဲ့အခါနင်ရင်ကျက်တဲ့မှာပြီဆိုတဲ့စကားထက်ငါရှိမှနင်အမဲကလေးဆန်လို့ရတယ်ဆိုတဲ့စကားကိုငါတို့ပို့ချခြင်းခဲ့တယ်တယောစင်တစ်ခုမှာအကောင်းဆုံးအိမ်ကတစ်ဖက်သားရဲ့နှလုံးအိမ်ပါတဲ့သူ့အကြည့်သူ့ပါဇက်သူ့နှလုံးသားရှည်လျားတဲ့သူ့လမ်းခရီးမှာကိုဟာသူ့အတွက်အစားထိုးမရသူဖြစ်နေလို့ပါလူလောကမှာအကောင်းဆုံးတွေးဆောင်ခြင်းကလမ်းခရီးပေါ်တွေးဆောင်ခြင်းမဟုတ်ဘူးနှလုံးသားအချင်းချင်းတွေးဆောင်ခြင်းဖြစ်တယ်အကောင်းဆုံးတယောစင်ဆိုတာနေညာမခွဲပေါင်းသင်ခြင်းမဟုတ်ဘူးငြိမ်ငြိမ်သက်သက်အဖို့ပြုခြင်းဖြစ်တယ်ຫນွေဥမှာတွေ့ဆုံခဲ့သူတယောက်နဲ့ຫນွေမိုးဆောင်ရာသီဥတုတွေကိုတကြော့ပြီးတကြော့ဖြတ်သန်းနိုင်ဖို့ငါတို့မျှော်လင့်နေပွက်လောရိုက်နေတဲ့လူလောကတွေလည်းရှောက်ခဲ့ဘူးပြီတွေ့ဆုံကြုံခွဲလဲတွေ့မြင်ကြုံတွေ့ဘူးပြီနောက်မှတိလိုက်ရတာကအပြင်အလံပန့်ဖို့ကူညီမှုဟာချစ်ချင်းမြတ်တာမိပြီးရိုးရိုးရှင်းရှင်းအဖို့ပြုခြင်းကသာဝရဖြစ်တယ်ဆိုတာပေါ့ပါနှလုံးသားတဲ့ကိုထဲ့ထားမိလိုက်တဲ့လူဟာကိုယ့်ရဲ့ခဏတာပျော်ရွှင်ခြင်းဖြစ်တယ်လို့တသက်တာအဖို့ပြုခြင်းလည်းဖြစ်ပါတယ်နိုင်နိုင်စနီ